အမှန်တော့ဒီတရုတ်နိုင်ငံဆိုင်ရာသဘောထားဆိုတာကတော့ဟိုအထွေထူးတော့လည်းမဟုတ်ဘူးပေါ့နော်ကျွန်တော်တို့အစစ်တစိုက်ဒီကျင့်သုံးခဲ့တဲ့မူဝါဒတွေကိုပဲပြန်လည်စုစည်းပြီးတော့ဒါထုတ်ပြန်ခဲ့တာဖြစ်ပါတယ်အမှန်တော့ကျွန်တော်တို့ဒါထုတ်ပြန်ဖို့တော့ပြင်ဆင်နေတာကြာပြီပေါ့လေဒီတရုတ်နိုင်ငံတခုတည်းတော့မကောက်ပါဘူးတခြားတော့ကျွန်တော်တို့ရဲ့ဒီအိမ်နီးချင်းနိုင်ငံတွေနောက်ဒေသတွင်းနိုင်ငံတွေနဲ့ပတ်သက်ပြီးတော့လည်းဒါသဘောထားတွေထုတ်ပြန်ဖို့ကျွန်တော်တို့ပြင်ဆင်နေတာရှိပါတယ်အဲ့တော့ကျွန်တော်တို့အခုလောလောဆယ်ကတော့ဒါအားလုံးသိတဲ့အတိုင်းပဲဒီနေဆက်ဒေသမှာဖြစ်ပေါ်နေတဲ့အခြေအနေတွေအရာပေါ့နော်နောက်ကျွန်တော်တို့ဒါမျိုးသားညီညွတ်ရေးအစိုးရနဲ့ပတ်သက်ပြီးတော့လည်းဒါတရုတ်နိုင်ငံပါဝင်တခြားသောနိုင်ငံတွေနဲ့ပတ်သက်တဲ့သဘောထားတွေကိုလည်းဒါအမျိုးမျိုးပြောနေတာတွေရှိတယ်ဝေဖန်နေတာတွေရှိတယ်တိုက်ခိုက်နေတာတွေလည်းရှိတဲ့အခါကျတော့ဒါကျွန်တော်တို့ရဲ့သဘောထားကိုတော့ဒါအများသိအောင်ပေါ့နော်ထုတ်ပြန်ထားဖို့လိုမယ်အဲ့ဒါမှလည်းကျွန်တော်တို့ဒီအစိုးရအနေနဲ့လည်းဒီနိုင်ငံတကာဆက်ဆံရေးမှာဖြစ်ဖြစ်တန်တပန်များနဲ့တွေ့ဆုံဆွေးနွေးတဲ့အခါမှာပဲဖြစ်ဖြစ်ပေါ့လေဒါသဘောထားတစ်ရပ်ကိုဒါစူးစိပြီးသားပေါ့လေလက်ကင်ထားပြီးတော့ဒါပြောဆိုဆက်ဆံနိုင်အောင်လည်းရည်ရွယ်ခဲ့တာဖြစ်ပါတယ်အဲ့တော့ဒီထဲမှာတော့ကျွန်တော်တို့အဓိကကျွန်တော်တို့အိန္ဒိယနိုင်ငံတည်နဲ့ကျွန်တော်တို့ကဆက်ဆံရေးကောင်းမွန်ခြင်းနဲ့အဲ့ဒီလိုကောင်းမွန်ခြင်းနဲ့တူကြဒီအိန္ဒိယနိုင်ငံတည်နဲ့ပေါ့လေကျွန်တော်တို့ကြားမှာရှိတဲ့ဒီကိစ္စရပ်တွေအားလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကအကောင်းဆုံးဖြစ်အောင်ဟိုပူးပေါင်းဆောင်ရွက်နေတာရှိတယ်အခုလောလောဆယ်ပြောမယ်ဆိုလို့ရှိရင်တော့ဒါဒီဒေတာရင်းတည်ငြိမ်နဲ့လုံခြုံရေးကိုထိခိုက်စေတဲ့ဒီနယ်စပ်ပြဿနာတွေပေါ့လေဒါတရုတ်နယ်စပ်မှာဆိုလို့ရှိရင်တည်တဲ့တိုင်ပတိကြားဖြန့် online လေလံမှုတွေရှိတယ်ဒီလောင်းကစားလုပ်ငန်းတွေလူကုန်ကူးမှုလုပ်ငန်းတွေဒီမွေးစည်းဝါလုပ်ငန်းတွေစတယ်ပေါ့လေဒီလိုမျိုးနယ်စပ်ဖြတ်ကျော်ရာဇဝတ်မှုဒီဒါတွေတော်တော်များများဖြစ်ပေါ်နေတဲ့ခါကျတော့ဒီလိုမျိုးကိစ္စတွေကိုလည်းဒါတရုတ်နိုင်ငံအပါအဝင်ဒါဒေတာရင်းနိုင်ငံတွေနဲ့လည်းကျွန်တော်တို့ကပူးပေါင်းပြီးတော့တိုက်ဖြတ်ခြင်းနဲ့ဆိုတဲ့သဘောထားလည်းရှိတယ်ပေါ့လေအဲ့တော့ဒါကဒီနေဆက်ဒေတာနဲ့ပတ်သက်ပြီးတော့ဒီလုံခြုံရေးကိစ္စနေဆက်ဒေတာကုန်သွယ်ရေးကိစ္စစသဖြင့်ပေါ့လေနောက်ဒါတွေဒီမကပဲねကျွန်တော်တို့ကဒီစီးပွားရေးလုပ်ငန်းတွေရည်ညွှန်းမှုတွေနဲ့ပတ်သက်နေအဲ့ဒီအတိုင်းပေါ့လေအထူးသဖြင့်ကတော့ကျွန်တော်တို့2021ခုနှစ်ဒါဆီယနာတိန်ဖို့စူးစမ်းရတဲ့မတိုင်ခင်ကတည်းကပေါ့လေနိုင်ငံချုပ်ဆိုထားတဲ့စာချုပ်စာတမ်းတွေဒါတွေအားလုံးကိုကျွန်တော်တို့ကတောင်းပန်ယူမယ်ဆက်ခံမယ်ဒါတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်တော့အဲ့ဒီနောက်ပိုင်းမှာဆောင်ဦးပေါ့နော်ထပ်ပြီးတော့ချုပ်ဆိုတဲ့စာဝတ်စာတမ်းတွေနဲ့ပတ်သက်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒါတောင်းပန်ယူဆက်ခံဖို့ကအခက်အခဲရှိနိုင်တယ်ဆိုတာကိုလည်းပြောချင်တာဖြစ်ပါတယ်နောက်တစ်ခုကပါလဲဆိုတော့ဒီလိုစာချုပ်စာတမ်းတွေကပေါ့လေဒီရင်းနှီးမြှုပ်နှံမှုတွေဒါအခြားလူမှုစီးပွားရေးလုပ်ငန်းတွေရဲ့လုံခြုံရေးဆိုလို့ရှိရင်ဒါကျွန်တော်တို့ကတာဝန်ယူရမှာပေါ့နော်တာဝန်ယူဖို့ရှိပါတယ်အဲ့တော့အဲ့ဒီလိုမျိုးဒီနှစ်နိုင်ငံကြားမှာပူးပေါင်းဆောင်ရွက်မှုတွေကိုလည်းအများအားဖြင့်ကျွန်တော်တို့ကထိမ့်သိမ့်မြှင့်တင်ဆောင်ရွက်တာဖို့ရှိတယ်နောက်တစ်ခုကဒီတက်မှာကျွန်တော်တို့ထည့်သွင်းထားတာကဒါတရုတ်တနိုင်ငံတဲမှုကဒါကိုဆက်လက်ထောက်ခံခြေသုံးမယ်ဆိုတော့ပေါ့လေဒါကလည်းအမှန်တော့ထူးဆန်းဖို့ဘူးကျွန်တော်တို့အရင်ဆိုရမယ့်ကလည်းကျွန်တော်တို့ဒါဒီသဘောထားအတိုင်းပဲပေါ့နော်ဒီမူဝါဒကိုထောက်ခံခဲ့တာရှိတယ်ကျွန်တော်တို့ဒေသတွင်းနိုင်ငံတွေပဲဖြစ်ဖြစ်ကမ္ဘာနိုင်ငံအများစုကလည်းဒါတရုတ်တနိုင်ငံတဲမူဝါဒကိုဒါထောက်ခံထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒါကိုလည်းဒါတရုတ်နိုင်ငံဆိုင်ရာသဘောထားဖြစ်တဲ့အတွက်ကြောင့်ဒီအချက်ကလည်းကျွန်တော်တို့ဒီနေ့မဖြစ်မနေထည့်သွင်းဖော်ပြရမယ်ဆိုပြီးတော့ဖော်ပြခဲ့တာဖြစ်ပါတယ်အဲ့တော့ဒီတရုတ်နိုင်ငံနဲ့ပတ်သက်တဲ့သဘောထားဆိုတာကျွန်တော်တို့ပေါ့နော်နေဆက်နိုင်ငံများနဲ့ဟိုချစ်ချင်ရင်းနှီးတဲ့ဆက်ဆံရေးကိုထူထောင်ခြင်းနဲ့ဒီပြဿနာတွေရှိလာရင်လည်းဒီပြဿနာတွေကိုကျွန်တော်တို့ပူးပေါင်းပြီးတော့ဟိုတိုက်ဖြတ်ခြင်းနဲ့နောက်ကစီးပွားရေးလုပ်ငန်းတွေပေါ့လေရင်းနှီးမှုတွေနဲ့ပတ်သက်ပြီးကျွန်တော်တို့ကတက်နိုင်ဆုံးကာကွယ်စောင့်ရှောက်သလိုပဲအဲပေါ့နော်ဒီကျွန်တော်တို့2021ခုနှစ်အာဏာသိမ်းမှုမတိုင်ခင်မှာချုပ်ဆိုခဲ့တဲ့စာရေးစာတမ်းအားလုံးကိုလည်းကျွန်တော်တို့တာဝန်ယူသွားနိုင်တယ်ဆိုတော့ကိုဒါထုတ်ဖော်ပြောကြားခြင်းနဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ဒီတရုတ်နိုင်ငံနဲ့ပတ်သက်တဲ့သဘောထားကိုထုတ်ပြန်ခဲ့တာဖြစ်ပါတယ်